မော်ဝါဒဆိုတာက20ရာစုတရုတ်ကွန်မြူနတီပါတီကဆောင်မော်စီတောက်ရဲ့အတွေ့အခေါ်ကိုသူဆန်းလေ့လာပြီးသူ့ရဲ့အယူဝါဒကိုအသွင်တံအမျိုးမျိုးဖြစ်ယနေ့တိုင်ဆက်လက်တည်ရှိနေသည့်သူ့လိုက်အပြုတ်လိုက်လက်ခံချက်သုံးနေကြတဲ့ဖြစ်စဉ်တစ်ခုအဖြစ်သို့ပြောင်းလဲနိုင်ဖို့ကိုသူဆန်းလေ့လာရမှာဖြစ်ပါတယ်။ဒါဆိုမော်ဝါဒဆိုတာကဘာလဲ။ဒီကွန်မြူနတီပါဇန်ကတရုတ်ပြည်ကိုသိမ်းပိုက်နိုင်ကြံဖတ်မှုနဲ့လောလတ်စွာပြောဆိုခွင့်ကို၎င်းရဲ့အဓိကကရိယာအဖြစ်အသုံးပြုကအဖြစ်အစီအဆိုးဆုံးပုံစံဖြင့်အာရှနဲ့အခြားကမ္ဘာတစ်ခွင်ကိုပြန့်နှံ့သွားခဲ့ပါတယ်။ကံမကောင်းစွာပဲဒီအစိတ်တောက်ရှိတဲ့အုပ်ချုပ်မှုပုံစံဟာအတိတ်ကဖြစ်ခဲ့တဲ့အကြောင်းအရာတော့မဟုတ်ပါ။တစိတ်တစ်ပိုင်းအဖြစ်ဆိုရင်လက်ရှိအာရှနိုင်ငံရေပတ်ဝန်းကျင်မှာအုံမြင့်ချထားပြီးလည်းဖြစ်ပါတယ်။မော်စီတုပ်ဟာကွန်မြူနတီဝါတာကိုစတင်ခဲ့သူတော့မဟုတ်ပါဘူး။သို့ပေမဲ့သူဟာ၎င်းကိုကြီးထွားစေပြီးအပြတ်တဘောဆောင်သောအရာတစ်ခုအဖြစ်ပြောင်းလဲရန်ကူညီပေးတယ်ဆိုတာကသိချပါတယ်။မော်စီတုပ်သည်သူ့ရဲ့အတွေးခေါ်များကိုကာကွယ်ရန်သူ့ရဲ့အစိတ်ပြင်းတဲ့အယူဝါဒကိုပြန်ပွားအောင်ကူညီရန်နဲ့ဆန့်ကျင်သူတိုင်းကိုဖယ်ရှားရန်စစ်တပ်ကိုတည်ဆောက်ခဲ့ပါတယ်။လက်ဝဲစုံအယူဝါဒကဲ့သို့ပြုလုပ်ခြင်းဖြစ်ပါတယ်။၎င်းသည်အများသူကမမှန်မကန်သတင်းရယူခြင်းမီဒီယာကိုထိတ်ချုပ်ခြင်းနဲ့ခေါင်းဆောင်ရဲ့အနီးအနားရှိကိုးကွယ်ယုံကြည်မှုတို့ကိုအနှံ့အပြားဖြန့်ကျက်နေရယူရန်အသုံးပြုတာဖြစ်ပါတယ်။ဤအယူဝါဒကိုဖန်တီးအောက်ထက်ဖော်ရာတွင်အထောက်ကူဖြစ်စေသောအရာမှလူအများကိုစိတ်ပိုင်းဆိုင်ရာချက်လက်ချင်းပေဖြစ်ပါတယ်။ဒါဟာသူ့ရဲ့အပြုသဘောဆောင်တဲ့ဘက်ကိုပြသပြီးသူ့ကိုလူအုပ်ထက်ကအစိတ်ပိုင်းတစ်ခုလို့ခံစားစေခဲ့ပါတယ်။သူတိတထင်ရှားတဲ့အစနာမှုတွေရှိပေမဲ့လူတွေရဲ့အနေစိတ်ပြဿနာတွေကိုမဖြေရှင်းနိုင်ခဲ့ပါဘူး။ဤနိပရိယများအပြင်မော်ရဲ့ဝါဒကိုပြန့်ပွားအောင်ကူညီပေးတဲ့အခြားအလေးကျင့်များစွာလည်းရှိပါတယ်။မော်စီတုပ်ဆောက်အုပ်ကလေကျွန်တော်အကြိုက်ဆုံးကောက်နှုတ်ခြင်းနဲ့အချက်၃ချက်ကိုပြောရမယ်ဆိုရင်တော့နံပါတ်၁မော်စီတုပ်တီအာနာရရန်ပြည်သူများကိုနှိသက်တာဖြစ်ပါတယ်။နံပါတ်၂မော်စီတုပ်တီသူ့ရဲ့အတွေ့အခေါ်ကိုလိုက်နာရန်ကမ္ဘာတဝန်းရှိခေါင်းဆောင်များကိုလှုပ်ဆော့ဖို့ကြိုးစားခဲ့တော်လဲမအောင်မြင်ခဲ့ပါဘူး။နံပါတ်၃မော်ဝါဒတီစစ်တပ်များစွာတွင်အမြင့်တွယ်နေပြီးယနေ့တိုင်တည်ရှိနေဆဲဖြစ်ပါတယ်။ဤအချက်တွေကိုအကျဉ်းချုပ်ပြန်ရှင်းပြရမယ်ဆိုရင်တော့မစီတုတ်တီအာနာယရှိရန်တောင်သူလယ်သမားများနဲ့အမျိုးသမီးများကြားတွင်ရေပန်းစားလာစေရန်ရည်ရွယ်ပါတယ်။ဩဇာကြီးရဲ့အာနာရှင်တွေဟာတနေ့မှပေါ်လာပြီးသူတို့ရဲ့နိုင်ငံတွေကိုသိမ်းပိုက်တာမဟုတ်ပါဘူး။ရင်းအစား၎င်းတို့သည်၎င်းတို့ရဲ့လူများကိုကယ်တင်ရှင်များအဖြစ်ရှုမြင်နိုင်စေဖို့ကြိုးကင်ချက်လည်းက၎င်းတို့တွင်ရှိတဲ့ပြဿနာအလုံးကိုဖြေရှင်းရန်နှင့်ရခေလှောက်ဆောက်ခဲ့သောပစ္စည်းမှုများကိုပြုပြင်ရန်အသင့်ရှိနေတာလည်းဖြစ်ပါတယ်။ထို့ကြောင့်မော်ကတောက်သူလက်သမားများကိုအဓိကထား၍ကွန်မြူနတီဝါဒကိုတည်ဆောက်ခဲ့ပါတယ်။မော်ကသူတို့အားလက်နက်ဖက်ဖွင့်ကချမ်းသာသူအ ਨੇ စုကိုကြောခိုင်းလိုက်ပါတယ်။နောက်ဆုံးတွင်သူသည်သူ့ရဲ့အယူဝါဒကိုလူသိများစေရန်နဲ့ချမ်းသာသောသူများနဲ့မိဖွဲ့ခြင်းမပြုဘဲတရုတ်နိုင်ငံအနှံ့ဖန့်ကျက်ရန်ကြိုးပမ်းခဲ့ပါတယ်။တရားမျှတမှုမရှိခြင်းနဲ့မနာလိုမှုများရဲ့အလုံးစုံသောစိတ်ဓာတ်များသည်ချမ်းသာသူများနဲ့ပတ်သက်၍သူ့ကိုကူညီပေးခဲ့ပါတယ်။ထို့ကြောင့်ဤခံစားချက်များနဲ့ယုံကြည်ချက်များကိုအတုံးချ၍ကြဲလောက်စွာပြောဆိုခြင်းဖြင့်တောင်သူလက်သမားများနားလည်သဘောပေါက်ပြီးလက်စားချစ်ခြင်းခံစားရစေပါတယ်။မော်စီတုပ်ကိုကယ်တင်ရှင်နောက်လိုက်ဖို့အစဉ်သစ်ဖြစ်နေကြပါပြီ။နောက်လိုက်များကိုပုံမှုဆွဲဆောင်ရန်ထို့နောက်အမျိုးသမီးများအပေါ်အရေးကြီးကြောင်းပြသခဲ့ပါတယ်။လူများရှိတဲ့သူသည်အမျိုးသမီးများနဲ့၎င်းတို့ရဲ့အခွင့်အရေးများကိုအလေးထားကြောင်းပြခဲ့ပါတယ်။သူကသူတို့ကိုကောက်ွယ်ဖို့အစစ်အစ်ဖြစ်ပုံရပြီးသူတို့ရဲ့အရေးကြီးပုံကိုအတိမတ်ပြုမှုပြောဆိုပါတယ်။နောက်ွယ်ကအစင်မြင့်ထက်မှာတော့သူဟာအာနာရှင်တယောက်ကရက်ဆက်ကြမ်းကြုတ်စွာကြီးကြပ်ခဲ့တော့ထက်ဘာမှမပို့ပါဘူး။သူနဲ့ကြမ်းတက်သောအခြားသူများမှသူရဲ့ဆန့်ကျင်ဖက်များဖြစ်သည့်သို့တော်လည်းသူသည်ကြီးမားသောပရိသတ်များရှိတွင်၎င်းတို့ကိုကွပ်မျက်နေသောကြောင့်၎င်းကိုလူအများအားချပြရန်မကြောက်ရွံ့ခဲ့ပေ။မော်ဝါဒကိုပုံမပြတ်နိုင်ရန်ကြိုးပမ်းခဲ့တော်လည်းအခြားခေါင်းဆောင်များကအရင်ကသဘောမတူပါအစပိုင်းတွင်မော်စီတုပ်သည်ရုရှားနှင့်တင်းမာမှုများရှိခဲ့သည့်စတာလင်ကွယ်လွန်ပြီးနောက်တိုင်းပြည်သည်ဥပဒေရုပ်ကိုးကွယ်မှုကိုဖယ်ရှားပြင်းရန်ရည်ညွှန်းသည့်တုတ်တင်ရှင်းလင်းရေးလုပ်ငန်းစဉ်ကိုဖျက်ဆီးခဲ့ပါသည်သူကိုယ်သူကွန်မြူနတီခေါင်းဆောင်အဖြစ်မြင့်တင်ရန်ဤလက်ဝဲနည်းကိုအားကိုးနေတာကြောင့်မော်ဤနီလန်းနှင့်အဆင်မပြေပါထို့ကြောင့်ရုရှားခေါင်းဆောင်တစ်နကီတာခရချောသည်ရဲချမ်းတော်အတူရှင်တွဲနေထရေးကိုစိတ်ခေါ်ခဲ့ပါတယ်။နိုင်ငံတကာအခြေအနေကိုကြိုက်တွယ်ဖြေရှင်းရန်မော်စီတုပ်သည်တရုတ်ထုတ်ဝေသူများကိုအောက်ရီတဘီလီယံခန့်ထုတ်ရန်၎င်း၏ကိုကာချက်ကိုစူးစီးထားသည့်အနီရောင်စာအုပ်ငယ်ကိုထုတ်ဝေရန်အမိန့်ပေးခဲ့ပါတယ်။အင်ဒိုနီးရှားကွန်မြူနတီပါတီသို့မဟုတ် PKI က၎င်းတို့နိုင်ငံကိုသိမ်းပိုက်ရန်တရုတ်ကောင်ဆောင်ကိုကူညီဖို့ပြောခဲ့ရာ
မော်ဝါဒကိုပြန်ပွားစေသည့်အခြားနည်းလမ်းတစ်ခုဖြစ်ပွားခဲ့ပါတယ်သူတို့ရဲ့မအောင်မြင်တဲ့ကျိုးပန်းမှုဟာလူပေါင်းတန်ဝက်လောက်ကိုတတ်ဖြတ်ခြင်းနဲ့အဆုံးသတ်ခဲ့ပါတယ်အကြောင်းရင်းကားပါလဲကွန်မြူနစ်ဝါဒဖြန့်မှုသည်စေရေးအရန်မရှိဘဲမတည်မြဲနိုင်သောကြောင့်အင်ဒိုနီးရှားစစ်တပ်က၎င်းတို့ရဲ့လှုပ်ရှားမှုကိုတားဆီးခဲ့တာဖြစ်ပါတယ်မော်စီတိုသည်အာဖရိကကိုဖြတ်၍နိုင်ငံတကာသို့ဝေရောက်ရန်ကြိုးစားသောကြောင့်စီးပွားရေးနှင့်နိုင်ငံခြားအကူအညီများဆွေးနွေးရန်တရုတ်သို့အာဖရိကကားဆောင်111ဦးကိုဖိတ်ကြားခဲ့ပါတယ်ဒီစီဝေးပွဲတွေပြည်ပချင်းမှာပဲတန်ဇေးနီးယားကားဆောင်ကမော်ရဲပုံစံကိုကျင့်သုံးပြီးတိုင်းပြည်ကိုအသွင်ပြောင်းဖို့အစီအစဉ်တစ်ခုပေါ်လာခဲ့ပါတယ်လူနေမှုပုံစံတစ်ကြောင့်စစ်မှုလုပ်ငန်းများကိုပြည်သူပိုင်သိပြီးလူများကိုပြန်လည်ပညာပေးခြင်းဖြင့်နေရာစိုက်ပျိုးရေးနဲ့စိုက်ပျိုးမွေးမြူရေးကိုခံယူရန်ဆေးရမွေးတည်မှုနဲ့ငန်းမော့ခေါင်းပါမှုစီတို့ဦးတည်သွားသည့်ဟု၍ပြောရမလိုပင်ဖြစ်နေပါတယ်သို့သောအာဖရိကကားဆောင်များနဲ့ပေါင်းသစ်ဆက်ဆံမှုသည်ကုလမဲ့ပေးပွဲတွင်တရုတ်နိုင်ငံအတွက်နေရာတနေရာရရှိရန်ကူညီပေးခဲ့သည်မော်စီတုတ်တီနိုင်ငံတကာတွင်အဆုံးမတက်နိုင်သေးသောလည်း1986ခုနှစ်တွင်မော်စီတုတ်တီဆုတ်ပြီးနောက်တွင်ပင်၎င်း၏အမြင့်များကိုဖျက်ကျက်ထိသိမ်းနိုင်ခဲ့ပါသည်မော်ရဲ့နောက်လိုက်များကသူ့ရဲ့အမွေကိုဆက်လက်ထိသိမ်းနိုင်ခဲ့သည်မော်ဝါဒဟာလူသားတွေကိုထိခိုက်စေတဲ့လှုပ်ရှားမှုတစ်ခုလို့လူတွေကထုံငုံတဘောတုခဲကြပြီးရေပွေးအားဖြင့်ကွန်မြူနစ်ဝါဒဟာတိုင်းပြည်ကိုအုပ်ချုပ်ဖို့တင်းလျော်တဲ့နီလံမဟုတ်ပေမဲ့ဒီတဘောတရားကိုခွဲခြားသိမြင်သူတွေလည်းရှိနေဆဲဖြစ်ပါတယ်။မော်ကွယ်လွန်ပြည်သူတိုင်းနိုင်ငံဤတာဝန်ရှိသူများက၎င်းဤ6မီတာရှိသောဓာတ်ပုံကိုတည်ရန်မင်းရေပြည်တွင်တိတ်ဆီးထားပြီးအချို့သောတက္ကစီရင်မောင်းများက၎င်းဤဓာတ်ပုံကိုနောက်ကြည့်မှန်တွင်ထားရှိခဲ့ကြသည်။အကျင့်ဖက်အနေဖြင့်တရုတ်နိုင်ငံသည်ကွန်မြူနစ်ဝါဒကိုဆက်လက်ရှင်းသင်စေရန်ရည်ရွယ်ချက်ဖြင့်ပြုပြပြောင်းလဲရေးလုပ်ငန်းစဉ်ကိုဖျက်ဆီးနေပါသည်။ဤအခြေအနေ၏ရှုပ်ထွေးမှုသည်အရေးရှိစီးပွားရေးကိုဦးစားပေး